ระหะอัสสะภะคะวะอะโสภะวะโชมญะปุงสิงจีมังคงกุบาดุนิยิสงโดมุตโตโตลโลกะทุตถะเตยะปัญชิภิฏโฑมุตโตญะสวาพยาอากายวสีมโนฉิลเยปิญจลีญุจโยและอุโมยวิเสขุบาอิอะสิงพะยาปะไดสะตะมุบบาเสยะหะภิญมะปะเลยะนันตะยะมะลุยะลุจาเตยากังตุภิญมะสัยภูวินนิพพานมิอาตนเตนสงมาโอวาทาปิโตมุตตโตจิสุโดสิญเอกมหาปันฑิตาโมกุเสยโตพยาจีอากายวสีมโนฉิลเยปิญจลีญุจโยและอุโมยวิเสขุบาอิอะสิงพะยาตาดุตาดุตาดุวะไดสะตะมุบบะเตยาดอเมกกูมโหจามิปฐมอุซงอเนเนปฏิสัตตมุปปะเตยาดอเมกูขอจาเดอะคานาเลตบอป่องနိုင်จาผู้ยังအတွက်อนัตตาเนี่ยปะเตเตเตยาดอเมกูขอจาไปตัวมาဖြစ်ပါတယ်ဒီကနေ့ขอจาไปเมเตยาดอเมกอนัตตะอิอะทิเปมะบาเตยาบาเลอนัตตะอิอะทิเปมะอนัตตะเนี่ยปะเตပြီးတော့ตารัฏฐีปณีติกาตัตติยะถွဲมาတဲ့ส่งๆลิ้นๆเนี่ยဖွင့်สู่ปยาตถาบาเรအဲ့တော့တန်ခါတော်ရှင်မြတ်ကြီးကတော့ဒါကြံညွန်လေးတွေပါမှတ်ထားပေါ့နော်တာရထဒီပဏီတိကတတ္တိယထွဲမှာအနတ္တရဲ့အတိတ်ဘယ်တို့ကိုစုံစုံလုံးလင်းနဲ့အဲ့ဒါဖွင့်ထားပါတယ်ကဲပထမဆုံးအနေနဲ့အနတ္တရဲ့အတိတ်ဘယ်အားလုံးလိုက်ဆိုရမယ်อัตตาสิทธาและมคัมมาขันธาอนัตตาอัตตาสิทธาและมคัมมาขันธาอนัตตาสวาอุตงคอ
าวีปาลีลูจินยันโดอัตตาปฏิคีปฏีนะอนัตตาอัตตาปฏิคีปฏีนะอนัตตาอัตตาสิเตลูပြောยินแลมขันมาเนถ้ากะโยคีอบองตรอกองตุฮินดูภาษาคริสเตียนภาษาอัสสิโตเรพุทธภาษามะตะบาอัจฉาโตภาษาตุติภาโกลักขัญญะตะเลสรุษีตรุอัตตะโกลักขัญญะเรပြောပါအောင်ဘာကိုလက်ခံတာအတ္တကိုလက်ခံနေဆိုတာကလူနာမြမာတတဝါတို့ရဲ့ခန္ဓာကိုယ်ထဲမှာအတ္တဆိုတဲ့အသက်ကောင်လေးရှိတယ်တဲ့ဒီအတ္တဆိုတဲ့အသက်ကောင်လေးကလူနာမြမာတတဝါတွေရဲ့ခန္ဓာကိုယ်ထဲမှာဘာကြောင့်ရှိနေရတလဲဆိုလို့ရှိHindu ဘာသာတို့ရဲ့အယူဝါဒအရာဆိုလို့ရှိရင်မဟာဗြဟ္မာကြီးကနေပြီးတော့ထဲ့ဖန်ဆင်းပေးထားလို့တဲ့ခရစ်ယာန်ဘာသာတို့ရဲ့အယူဝါဒအနေနဲ့ဆိုလို့ရှိရင်သာဝရဘုရားကထဲ့ပြီးတော့တဲ့ဖန်ဆင်းပေးထားလို့တဲ့ဒါကြောင့်လူနဗြဟ္မာတတ္တဝါတွေရဲ့ခန္ဓာကိုယ်ထဲမှာအတ္တလို့ခေါ်တဲ့အသက်ကောင်လေးဟာရှိနေရတာအတ္တလို့ခေါ်တဲ့ဝိညာဉ်လေးဟာရှိနေရတာဒီနေရာမှာယောဂီပေါင်းတော်ကောင်းတို့လေဒီအတ္တကလည်းသူကနှစ်မျိုးရှိတယ်အတ္တနှစ်မျိုးကဘာတွေလဲဆိုလို့ရှိရင်ပရမအတ္ထပရမအတ္တနဲ့ဇီဝအတ္တပရမအတ္တဆိုတာကဘယ်တော့မှဖောက်ပြန်မှုမရှိပြောင်းလဲမှုမရှိတဲ့အတ္တလို့ထိပ်ပြရတယ်ဒီအတ္တကလည်းဘသူရဲ့တန်တန်မာတာလည်းရင်အမြဲတမ်းနေတယ်လေဆိုလို့ရှိဟိန္ဒူဘာသာတို့ရဲ့အယူဝါဒအရာဆိုလို့ရှိမဟာဗြဟ္မာကြီးရဲ့ခန္ဓာကိုယ်ထဲမှာသူကအမြဲတမ်းနေတယ်ခရစ်ယာန်ဘာသာတို့ရဲ့အယူဝါဒအရာဆိုလို့ရှိရင်သာဝရဘုရားရဲ့ခန္ဓာကိုယ်ထဲမှာအမြဲတမ်းနေတယ်။ဒါကြောင့်ဇမာကြီးဒီဆိုတာကရုပ်တရားကလည်းမြဲတယ်အတ္တကလည်းမြဲတယ်။ဘယ်တော့မှဖောက်ပြန်မှုမရှိတဲ့သာဝရပဲ။ဒီသာဝရဘုရားဆိုတာကလည်းဒီတိုင်းပဲပရမအတ္တကိန်းအောင်နေသည့်အတော်ကြောင့်သာဝရဘုရားရဲ့ခန္ဓာကိုယ်ကြီးကလည်းမြဲတယ်ဘယ်တော့မှဖောက်ပြန်မှုမရှိဘူးသာဝရဘုရားရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အတ္တကလည်းတဲ့မြဲတယ်ဘယ်တော့မှတဲ့သူကပြောင်းရွှေ့မှုမရှိဘူးတဲ့ဒါကြောင့်သူတို့ရဲ့အတ္တကိုကြတော့ပရမအတ္တလို့ခေါ်ရတယ်ပြောပါဦးဘာအတ္တလဲပရမအတ္တလို့ခေါ်ရတယ်နောက်ဇီဝအတ္တဆိုတာကဗြဟ္မာကြီးတွေကနေမှလူနာဗြဟ္မာတတ္တဝါတွေရဲ့ခန္ဓာကိုယ်တွေကိုထည့်ပြီးတော့ပြလိုက်တဲ့အတ္တကိုသူကဇီဝအတ္တလို့ခေါ်ရတယ်။သာဝရဘုရားကနေမှလူနာဗြဟ္မာတတ္တဝါတွေရဲ့ခန္ဓာကိုယ်ရဲ့ကိုထည့်ပြီးပြလိုက်တဲ့အတ္တကိုသူကဇီဝအတ္တလို့ခေါ်ရတယ်။အဲ့ဒီဇီဝအတ္တအကြတော့ဇီဝအတ္တကမြဲတယ်။သို့တော်တယ်လူနာဗြဟ္မာတတ္တဝါတွေရဲ့ခန္ဓာကိုယ်ကြီးကမမြဲဘူးလူနာဗြဟ္မာတတ္တဝါတွေရဲ့ခန္ဓာကိုယ်ကမမြဲဘူးဇီဝအတ္တကမြဲသည့်အတွက်ကြောင့်
ทีสีวะอัตตะกะลีโกปะดูกะป่ายนะเลยสรุษิซอซอกะပြောเกเรพันธ์ศีลရှင်กะเปป่ายเนพันธ์ศีลရှင်กะป่ายติอะตวะจอกเมลุขันนาเรโกตวายไลอองสรุษิดีอัตตะลีกะทุกขันนาเรโกตวายาเรตะกะเมงาสีเปลี่ยนลาเกรอหิสรุษิตุสีเดเปลี่ยนตวายาเรတခါနတ်ခန္ဓာလေးကိုသွားလိုက်အောင်ဆိုရင်သူကနတ်ခန္ဓာလေးကိုတခါသွားရတယ်တခါမင်းငါးစီကိုပြန်လာခဲ့အောင်ဆိုလို့ရှိရင်သူ့စီကိုတည်းပြန်သွားရတယ်ဒါကြောင့်သူ့ကိုဘာတော့ဇီဝအတ္တလို့ခေါ်ရတယ်ပြောပါအောင်ဘာအတ္တလဲကဲဒါဖြစ်ရင်အတ္တတိปรมัตถ์อัตตะเนี่ยชีวะอัตตะဆိုပြီးတော့2မျိုးရှိတယ်။ဦးဇင်းတို့ဗုဒ္ဓဘာသာကသောတော်ကပြောခဲ့တယ်။အတ္တပဋိခေပဌိနအနတ္တာ။ဒီခန္ဓာကိုယ်ထဲမှာလေအတ္တရှိတယ်လို့ပြောရင်လက်ကိုမခံနဲ့။အတ္တရှိတယ်ဆိုလို့ရှိရင်အဲ့ဒါငင်းတာငင်းလိုက်တယ်ကဲဒါဖြစ်ရင်ဘာသာရှိတယ်ဆိုတဲ့အခါကျမှယုတ်နံနှစ်ပါးနဲ့ခန္ဓာငါးပါးပြောပါအောင်ဘာနဲ့ဘာပါလဲအေးအဲ့ဒီယုတ်နံနှစ်ပါးကိုပဲအနတ္တလို့ပြောရတယ်ခန္ဓာငါးပါးကိုပဲတဲ့အနတ္တလို့ပြောရတယ်အနတ္တဆိုတာကဘာလဲလို့မေးရင်ယုတ်တရားနဲ့နတ်တရားပဲအနတ္တဆိုတာကဘာလဲလို့မေးရင်ခန္ဓာ၅ပါးပဲဒီတဲ့အခြေချက်ပြောမယ်ဆိုလို့ရှိရင်တော့အာယတနာ12ပါးဓာတ်18ပါးတဲ့ဒါရီဟာတဲ့အနတ္တတရားတွေပဲတဲ့ကဲလိုက်ဆိုစမ်းပါဦးဤကိုကာယဤကိုကာယဒလံမြ၌นวะนันโยชิยุชุอินันยุนะปาอลุทาอยู่อีกาไลปยาอีกางาดีอีมาสีวาอีอัตตะหุညံပြဘွေရာမရှိပါသည်ခန္ဓာနှံယုတ်မြပါတကားဤအဲ့ဒီလင်္ကာကတော့တဲ့မင်းကောဆရာတော်ဘုရားကြီးရေးထားတဲ့လင်္ကာဖြစ်ပါတယ်မင်းကောတိပိတကတရဆရာတော်ဘုရားကြီးရေးထားတဲ့လင်္ကာဖြစ်ပါတယ်တော့ဒီလင်္ကာကိုယောဂီတန်ဃာတော်ရှင်မြတ်ဒီကလည်းရအောင်ချက်ထားပါယောဂီတဂရကမဒီကလည်းရအောင်ချက်ထားပါဒီလင်္ကာဟာတဲ့ယောဂီတို့ဥဇင်းတို့ကိုညာတပရိညာနဲ့တက္ကာယဒိဋ္ဌိဖြုတ်ပေးတဲ့လင်္ကာဖြစ်တယ်အတ္တဝါဒကိုတဲ့လက်မခံတဲ့လင်္ကာဖြစ်ပါလေ။ကဲတစ်ခေါက်လိုက်ဆိုရအောင်မယ်။ဤကိုကာယ ဤကိုကာယဒလံမြ၌နဝနံယောဖြည့်၍ချုပ်ဤနံယုံနှစ်ပါးအလုထဝေဤကလိပ်ပြာဤကငါတိဤမာစီဝါဤအတ္တဟုညွန်ပြဘွေရာမရှိပါသည်ခန္ဓာနှံယုံမြပါတကားဟုတ်ပြီအနတ္တရဲ့အဓိပ္ပာယ်နံပါတ်1ပြီးသွားပြီ
อัตตาสิดาละมะคังบาขันธาอนัตตาเกสุธรรมะองค์3ข้อละဟုတ်ပြီကဲအနတ္တအထိပ္ပယ်နံပါတ်1အားလုံးလိုက်ဆိုကြရအောင်ဘိုင်ရှင်ဆိုတာမရှိပါခန္ဓာအနတ္တဘိုင်ရှင်ဆိုတာမရှိပါခန္ဓာအနတ္တသုဘအုံ3ခေါက်ဟုတ်ပြီပါဠိလိုကြတော့အတာမိကတ္ထေနအနတ္တာဒါကယောဂီပေါင်းတော်ကောင်းတို့လေဘေကအချီခံလာတယ်လဲဆိုလို့ရှိဟိန္ဒူဘာသာတွေရောခရစ်ယာန်ဘာသာတွေရောအခြားအခြားဘာသာတွေရောဒီဘာသာတွေရဲ့အယူအဆကမြေကြီးကိုလည်းပဲသူတို့ဖျားကဖန်ဆင်းထားတယ်ဟိမောတာတောင်ကြီးကိုလည်းသူတို့ဖျားကဖန်ဆင်းထားတယ်။မြင်းမို့တောင်ကြီးကိုလည်းသူတို့ဖျားကဖန်ဆင်းထားတယ်။စัจ java လာကြီးကိုလည်းသူတို့ဖျားကဖန်ဆင်းထားတယ်။လာဒီနီဒီသမုဒ္ဒရာကြီးကိုလည်းသူတို့ဖျားကဖန်ဆင်းထားတယ်။ဒါကြောင့်တက်ရှိကဘာကြီးကိုလည်းပဲသူတို့ဖျားကသာပိုင်နေဒါရင်မြမကတဲ့လူနာမြမာတတဝါအာလုံးတို့ကိုလေသူတို့ရဲ့ဖျားကားတဲ့ဖန်ဆင်းထားတယ်သူတို့ရဲ့ဖျားကဖန်ဆင်းထားသည့်အတွက်ကြောင့်လူနာမြမာတတဝါဒီကိုလေပဲတဲ့သူတို့ရဲ့အတိသောဖျားဒီကတာပိုင်နေတို့သူတို့ကယူဆထားတာအဲ့တော့ဗုဒ္ဓဘာသာတရားတော်အရာအတ္တမိကထေနပိုင်တဲ့ပုဂ္ဂိုလ်ဘယ်သူမှမရှိဘူးတဲ့ပိုင်တဲ့ပုဂ္ဂိုလ်တဲ့ဘယ်သူမှမရှိဘူးတဲ့ဒီနေရာမှာတဲ့ရှိတုံးကတော့ဒါဗျာမဏဘာသာလို့ခေါ်တယ်အခုကြတော့တဲ့ဒါဟိန္ဒူဘာသာပေါ့နောက်ခရစ်ယာန်ဘာသာပေါ့နောက်အစ္စလမ်ဘာသာတွေပေါ့အဲ့တော့ဒီဘာသာကြီးတွေရဲ့ယုံကြည်ချက်ကသူတို့ရဲ့ခန္ဓာကိုယ်ကြီးကိုလည်းသူတို့ရဲ့ဖျားပဲပိုင်တယ်တောတောင်ရေမြေသမုဒ္ဒရာအစရှိသည့်တို့ကိုလည်းသူတို့ဖျားကသာပိုင်နေဒါကလေဘယ်ကလာတယ်လဲဆိုလို့ရှိဒါဥစဉ်နေတော့သိပါလိမ့်မယ်ဒီကနိကေတိလက္ခဏဝကပါဠိတော်ဤကိစ္စတတတဝါရအခါမှာအဟမတမိဗျမမဟာဗျမအဘိဘူးအနဘိဘူးတော်အညဓာတုထတော်ဣတရောနေမာတာဝတဝတ္တိကတ္တာတသိတာဝတိပိတာပြမနာနဲ့လူရဲ့အနေနဲ့ကတော့အဘိဘိတဝါတဲ့ဒီကမ္ဘာလောကကြီးထဲမှာတဲ့ငါးသားလျင်အကြီးဆုံးလို့ဂျမကြီးကလည်းသူ့ကိုယ်သူထင်နေတယ်
พยามนาวารากูชงจีเรปุกุริกาเลเบทูพยามาจีติตาลิยิงอจีซอทาวราพยากาเลเบดีโลเบเทนดีเรทาวรากูยงจีเรปุกุริกาเลเบดีโลเบเทนดีจาเรทากูอภิบุงาตาลิยิงอจีซอทาวราพยาตาลิยิงอจีซออนาภิบุตอตุรวาลีกาตุโกเรมล้วนมูไหนมูเรดูกะตาลยิงเนล้วนมูไหนเนเรไอ้ตรอเรดูกะตาลยิงเนอซุยะเวเรอุชุตุเวเรนัยมาตาเรตูกะผันเซนทาโลฉิยะระกัตตาเรตูกะปิ้วหลุดัดเดปุคคุเวตาสีตาเรตูกะสีมาทาราเรขาเซนทาราเรเอญญะธัตตุตะโดเรอาลงโกตูกะเรเนไนซวาสีเรผิเสผิบีตัตตวะโรเยอภิหะตูเวถ้าจองจีปออะโชโดเรภาตาวินิสโลสิอภะพยาทะคินสาวมาที่ชื่อรอมูบาอภาพยาเยอลูรอจาบาเวอภาพยาเยจีซูรอบาเวตัวปาริโดเรมาริทาริยาชีบิตาเวอะเราอุซินโนบุระบาตาเยเตยารอบาตัวอัตตมิกัตถีนาเรปัญชินโซราไม่ရှိဘူးเรปัญชินโซราไม่ရှိဘူးเรဘလောက်ထိအောင်တဲ့ပန်းရှင်ဆိုတာမရှိဘူးလဲဆိုလို့ရှိရင်ဇနီးခင်မွန်ဆိုကြပါစို့ဇနီးတဲ့ကခင်မွန်နယ်ကိုဘလောက်ပဲပိုင်နေလို့ပြောနေပြောနေတကယ်တော့မပိုင်ဘူးခင်မွန်နယ်ကဇနီးတဲ့ကိုဘလောက်ပဲပိုင်နေလို့ပြောနေပြောနေတကယ်တော့မပိုင်ဘူးလေကြည်စံတဲ့အိမ်နဲ့အတူတူနေတဲ့ပုဂ္ဂိုလ်တောင်မှပဲစနီးတဲ့ကလည်းပဲခင်မုန်းတဲ့ကိုမပိုင်ရင်ခင်မုန်းတဲ့ကလည်းသတင်းတဲ့ကိုမပိုင်လို့ရှိရင်ဟိုကောင်းငင်ဘုံမှာနေတဲ့ပုဂ္ဂိုလ်ကဘလို့လို့သူထိန်းချုပ်လို့ရမလဲဘလို့လို့ပိုင်လို့ရမလဲတဲ့နောက်ဆုံးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကမင်းခန္ဓာကိုယ်တောင်မင်းမပိုင်ဘူးတဲ့မင်းရဲ့ခန္ဓာကိုယ်တောင်နဲ့မင်းမပိုင်ပါဘူးတဲ့သာကိုတဂရကမပေါင်းတော်ကောင်းတော်ပါတော့အတ္တမိကပြောပါအောင်ပါပါလိုက်အတ္တမိကပိုင်ရှင်မရှိဘူးတဲ့ပြောပိုင်ရှင်ရှိရဲ့လားမရှိပါဘူးတဲ့ပိုင်ရှင်ဆိုတာမရှိပါခန္ဓာအနတ္တတဲ့ကဲဆိုရမှာဟုတ်ဟုတ်ပြီကဲအနတ္တရဲ့အဓိပ္ပာယ်နံပါတ်3အလုံးလိုက်ဆိုမယ်အလိုတို့မလိုက်အလိုတို့မလိုက်အကြိုက်တို့မပါအကြိုက်တို့မပါဤခန္ဓာမပါအနတ္တအလိုတို့မလိုက်อจัยตุมะปาอีขันธามะปาอนัตตาสุวาอุဟုတ်ပြီပါဠိလိုဆိုရင်တော့အဝတ္တကုတ္တနာထေနအဝတ္တကုတ္တနာထေနဝတ္တဝတ္တနာဆိုတာကသူကအလိုတို့လိုက်နေရတယ်အကမဟုတ်ဘူးတဲ့ဒါကိုအဝတ္တကုတ္တနာထေန
อโลโดมาลัยอจัยโดมาปาอีขันธามาปาอนัตตะเออทาวระอาศาสีโดเดพยาริกะตรุโกตรุโรเดบลูอธินจีนิจาตะเลเดบลูเดเมี่ยปิโดตรุกะเดทินทาจาตะเลสโลชิวัตตะหุติเนาะลูนาเบมาตัตวาริยะงาผันเซนทาราผิดติอะตวะจอกงาเยอโลโกไลณียาเดงากะตวาสโลชิยตัตวาริหาตวายาเดงากะเปลี่ยนลาเกสโลชิยตัตวาริหาเดเปลี่ยนลาชะยาเดจี้บ่อะชูโตภาตาวินเยสกาลีติเนาะลูได้ยอกตีเด้สโลชิทาวราพยาเยผ่าโดอโลโดอะไดทาวราพยาเยเด้ยินกวยมาเด้ตูไอ่เปียวตั๋วบีเด้อ๋อจิเนาะตบ้อรอทาวราพยากะขอโลโมทาวราพยาท่านตูตูเปียงตั๋วยาบีเด้อ๋อถ้าโกทาวราพยาเยยินกวยดอไนไอ่เปียวชิงโตขอวัดดาวดีสระกะโยคีปันตรอกองตุฮินดูบาดาวินดีกาเลเวเรมหาภิมาจีเยอะลูโกไลเนียะเรคริสเตียนบาดาวินดีกาเลเรทาวราพยาเยอะลูโกไลเนียะเรตัวดีโลยงจีณีจาราถ้าโกอุสนุมัสสาพยาศีกรอมญาจีกาอนัตตะเรบะตุเยอะลูมะไลเนียะราหมอกพูเรဘသူရဲ့အကြိုက်မှပါနေရတာမဟုတ်ဘူးတဲ့ခန္ဓာဟာတဲ့သူ့တဘာဝအတိုင်းပဲခန္ဓာဟာဘာတော့သူ့တဘာဝအတိုင်းပဲအိုးချင်းတန်းရင်သူကအိုရမှာပဲတဲ့နားချင်းတန်းရင်နားရမှာပဲတီးချင်းတန်းရင်သူတီးရမှာပဲတဲ့ဒါကိုအနတ္တလို့ခေါ်ရတယ်ကဲလိုက်စုစမ်းမှာဟုတ်မအိုးပါလို့งากะสุเลสุไรมยาสุไรมยาปูจยาปูจยาอนัตตขันธากูมันดาบาลุงากะสุเลสุไรมยานาจยาอนัตตะขันธาโกมตีวาโลงากะสุเลสุไรมยาตีจายาอนัตตะขันธาโกโอ้อนัตตะเยอธิเบตัว3คู่ปีตัวเนาะดีขันธาเยตบาวะเตยาဘသူရဲ့အလိုမှမလိုက်ဘူးတဲ့ဘသူရဲ့အကြိုက်မှပါမှာမဟုတ်ဘူးတဲ့ဒါကိုအနတ္တအလိုသူမလိုက်အကြိုက်သူမပါဤခန္ဓာမှတ်ပါအနတ္တတဲ့ဟိုကောင်းငင်ဘုံမှာရှိနေတဲ့မြမာကြီးတွေမပြောနဲ့တဲ့ထာဝရဖရာတို့မပြောနဲ့တဲ့မင်းရဲ့ခန္ဓာကိုဟာတဲ့မင်းရဲ့အလိုတောင်လိုက်မှာမဟုတ်ဘူးတဲ့နော်မင်းရဲ့အလိုတောင်လိုက်မှာမဟုတ်ဘူးတဲ့ဒါကိုယောဂီတို့ဘာတော့အနတ္တအခုယောဂီတို့ကိုယ်တိုင်းပဲကြည့်ပေါ့နော်ကိုယ်ခန္ဓာကိုယ်ကိုယ်စီမှာရှိနေတယ်သို့တော့တက္ကရကမပေါင်းတော်ကောင်းတို့ကိုယ့်ရဲ့အလိုများလိုက်ရလားမလိုက်ဘူးမလိုက်ဘူးနော်ရုပ်တရားကလည်းမလိုက်ဘူးနန္တရားကလည်းမလိုက်ဘူးဝရณะခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာတို့ကလည်းမလိုက်ဘူးသူ့တဘာဝတိုက်မဲ့သူသွားနေတာပဲဥမာအားဖြင့်ဆိုလို့ရှိရင်ပေါ့နရီတော်တော်ဝါလေမြည်ရည်အလျင်ကဲ့သို့ပဲတသွင်းသွင်းစီးဆင်းနေတဲ့မြည်ရည်အလျင်ကဲ့သို့ပဲဒီယုတ်တရားဒီနန္တရားတဘာဝအစဉ်ဒီဟာလေအိုခြင်းကနေပြီးတော့နာခြင်းစီတို့ရောက်အောင်သူစီစဉ်နေတယ်မနာပါနဲ့တားလို့မရဘူး
นาจินเดียกันดีบีโดเลยตีจินเดียสิตัวยาอ่อนตัวซีซันดีเลยมัดดีวันเนี่ยตัวด่างลูกไม่ยาถ้าหาบารองขันได้ยลันเซมขันได้ยทว่าวัดยาเบียดถ้ากูโยกีบังตัวกองดูนัดตาอโลโดมาไลอาใจโดมาบาอีขันดามาบาอนัตตาเกสุวาโอเขาบีอนัตตาเยอะไรเบะนามพาลีไลสูเมใครเมเดอยาม่สีบาขันดาอนัตตาใครเมเดอยาม่สีบาขันดาอนัตตาสุวาโอหอบีปาลีลูจารอดวาตงเยตัตถีนะอนัตตาดวงเยดาตะโบสิติอตัวจองอนัตตะลูกขอยาเลยเออดวงเยดาสรากาตัวพาเราตังบูไม่ရှိတဲ့အရာကိုသူကဒုညတလို့ခေါ်ရတယ်ကဲဒဂရကမပေါင်းတော်ကောင်းတို့ဥမာအချင်းဆိုကြပါစို့ဒဂရကမတွေကိုတဲ့ဘုန်းကြီးကနေပြီးတော့ဒုညအလုံးပေါင်းတန်းလောက်တန့်ပေးလိုက်မယ်ဒဂရကမတွေကဘုန်းကြီးကိုနော်ခဏကိုဟုတ်လားခဏကိုလုံးလောက်တာပြီးလိုက်ဟောတလုံးနဲ့နဲ့ဟိုတုံညာပေါင်းအမြောင်များနဲ့ဘယ်တန်ကြီးရှိလဲတလုံးနဲ့ရတန်ဖို့ရှိတယ်မှန်ရဲ့လားတလုံးနဲ့ကတန်ဖို့ရှိတယ်ဒါဖြစ်ရင်ဖရဒဂရကမတွေရလည်းကတ်ချင်ကတ်မှာပေါ့တင်းနဲ့တုံညာနဲ့တွဲမယ်ဆိုလို့ရှိရင်တော့တုံညာကတန်ဖို့ရှိပါတယ်တဲ့ကဲတင်းနဲ့တုံညာနဲ့တွဲတာနဲ့တင်းနဲ့တွဲတာဘယ်ဟာကတန်ဖို့ရှိလဲတင်းနဲ့တွဲတာကတန်ဖို့ရှိတယ်သဘောပါရဲ့လားအေးဒါကြောင့်ဒီခန္ဓာကိုယ်ကြီးကလည်းပဲသူကဘာမှတန်ဖို့မရှိဘူးတဲ့သူကတုံညတာတဲ့နော်ဘာကြောင့်တန်ဖို့မရှိတာတုံးဆိုလို့ရှိဟောဒီခန္ဓာကိုယ်ထဲမှာတဲ့သူကခိုင်နေတဲ့တရားဘာတစ်ခုမှမရှိလို့လေပြောပါဦးဘာမရှိလို့လဲခိုင်နေတဲ့တရားဘာတစ်ခုမှမရှိဘူးတဲ့ဒါကယောဂီပေါင်းတော်ကောင်းတို့တဲ့ဘာကိုဆိုလို့ပါတယ်လဲဆိုလို့ရှိစောစောကစကားကလေးကိုပြန်ကောက်မယ်နော်ဟိန္ဒူဘာသာတို့ရဲ့အယူဝါဒအရာဒီခန္ဓာကိုယ်ထဲမှာအတ္တရှိတယ်ဒီအတ္တဟာဘယ်တော့မှမပျက်စီးဘူးတာရအနှစ်တာရဟောအဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့အတ္တဟာတဲ့အနှစ်ကလေးပဲတဲ့ခန္ဓာကိုယ်ထဲမှာရှိတယ်တဲ့ဒီအတ္တလေးဟာအနှစ်လေးပဲတဲ့သစ်ပင်ကြီးထဲမှာအနှစ်ကလေးတည်နေတဲ့ကဲ့သို့တဲ့ဒီခန္ဓာကိုယ်ထဲမှာရှိတဲ့အတ္တလေးရလေအနှစ်လေးပဲဘယ်တော့မှကိုသူကမပျက်စီးဘူးအဲ့ဒါကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီခန္ဓာကိုယ်ထဲမှာအတ္တဆိုတာမရှိတဲ့ကဲ့သို့ဒီခန္ဓာကိုယ်ထဲမှာတဲ့ခိုင်နဲ့မြဲတဲ့တရားဟာဘာတစ်ခုမှမရှိဘူးသုံးရတ္ထိနအနတ္တဒီခန္ဓာကိုယ်ထဲမှာရှိတဲ့ခိုင်နဲ့တရားမြဲတဲ့တရားဘာတစ်ခုမှမရှိသည့်အတောကြောင့်လေအနတ္တတရားပါတဲ့ဘာတရားပါလဲအနတ္တတရားအနတ္တတရား
รูปขันธ์ก็เลยเป็นผิดบีเองเปียตัวดาเว้ยตูไม่สิรอวุระณขันธ์ก็เลยผิดบีเองเปียตัวดาเว้ยตูไม่สิรอติญญะขันธ์ก็เลยผิดบีเองเปียตัวดาเว้ยตูไม่สิรอติงขาระขันธ์ก็เลยได้ผิดบีเองเปียตัวดาเว้ยตูไม่สิรอวิญญาณขันธ์ก็เลยได้ผิดบีเองเปียตัวดาเว้ยไม่สิรอหุฑวะอภาวทินะอนิสสาหุฑวะผิดบีเดนอภาวทินะไม่ရှိเดตบตติจองอนิสสาเดอนิสสาญีจะพาบีกုံอีเดเออดีขันนาโกจิยาเดตวะอนิตตาระภาตะคูมาไม่ရှိเดตยาดากูอนัตตาหลุขอยาบาโลขอยาบาตะเลอนัตตะเนาะอนัตตะถ้าจังนักสวพยาศีกรมญาจีกะดีขันธ์5บารู้กูเดอุมาปีฮ้อดอมูเดคะจารอรูปังอีหยุยีหยุตันตังอนิจสาเวมะเมเอกังมะกินเบโมสิญเยอมาอนัตตะมัจจะอีวะกังรูปขันธ์ฮาบาเนี่ยอลาตระตุตะเลဆိုရင်တော့ရှင်းမြုပ်နဲ့တူတယ်ဘာနဲ့တူတယ်လဲရှင်းမြုပ်နဲ့တူကဲရှင်းမြုပ်ထဲမှာအနှစ်ပါလားမှန်ပါဘူးဖြစ်ပြီးရင်ပေါ်ပြီးရင်ကြောက်သွားတယ်ဒါပဲဝေဒနာဆက်ရေဘွက်တန်တန်နဲ့ဝေဒနာခန္ဓာကြတော့ဘာနဲ့တူတယ်လဲရေဘွက်နဲ့တူတယ်ကဲရေဘွက်ထဲမှာကောတဲ့အနှစ်သာရပါလားမပါဘူးเนาะဖြစ်ပြီးရင်ပြတ်သွားတာအခုဖြစ်အခုပြတ်အခုဖြစ်အခုပြတ်ပဲဒါကြောင့်ဝေဒနာခန္ဓာကိုကြတော့တဲ့ခြေပွက်နဲ့တူတယ်တင်ညာနန္ဒတံလျက်တန်တန်လေဟုတ်တန်လျက်เนาะတကယ်တော့အမှတ်မှားခြင်းပဲသူကအဲ့ဒီတန်လျက်ထဲမှာလေးတဲ့ဘာအနှစ်သာရမှမရှိဘူးအခုဖြစ်ပြီးရင်တဲ့အခုပြတ်သွားတယ်တင်ညခန္ဓာကလည်းပဲတဲ့အနတ္တတဲ့အနှစ်သာရဖာတခုမှမရှိဘူးတုံညတပဲတဲ့သင်္ခါရခောငပြောတန်တန်နဲ့သင်္ခါရခန္ဓာကြတော့ဘာနဲ့တူတော့ငပြောတုံးနဲ့တူတယ်ကဲတကားကြီးတဲ့ငပြောတုံးကိုခွာကြည့်ပေါ့နော်အပြင်ကအခွန်ကမာတယ်အထဲထဲမှာခွာခွာကြည့်လိုက်တာတဖြည်းဖြည်းနဲ့ပါတော့နေပျော့လာတယ်နုလာတယ်နောက်ဆုံးနောက်ဆုံးကြတော့တယ်အလေးကောင်းလေးရောက်ရောက်ဘာတွေ့ရတာတော့ဥရိုင်းအခေါင်းကြီးပဲတွေ့ရတော့တယ်မှန်ရလားအဲယောဂီတို့ရဲ့ခန္ဓာကိုယ်လည်းဒီတိုင်းပဲနော်သင်္ခါရခေါ်တယ်ငပြောတန်တန်ငပြောတန်တန်တယ်ဒါကြောင့်ဒဂရကံမပေါင်းတော်ကောင်းတို့သင်္ခါရခန္ဓာကလည်းသူကဘာအနှစ်သာရမှမရှိဘူးတဲ့ဝိညာဉ်လက်ဖွဲ့မြက်လက်တန်တန်နဲ့ဝိညာဉ်နဲ့ခန္ဓာကလည်းတဲ့မြက်လက်သမားတို့တဲ့အဲ့ဒါလှည့်စားထားတဲ့ပစ္စည်းဝတ္ထုနဲ့တူတယ်သူကလည်းပဲတဲ့ဘာတခုမှအနှစ်သာရမပါဘူးတဲ့အဲ့ဒါကိုယောဂီပေါင်းတော်ကောင်းတို့ဝိညာဉ်လက်ဖွဲ့မြက်လက်တန်တန်ဤဒါကြောင့်အနတ္တဆိုတာထားတယ်သုံးညတ္တိနာခိုင်တဲ့တရားမြဲတဲ့တရားဘာတခုမှမရှိသည့်အတွက်ကြောင့်အနတ္တအနတ္တမြည်ကြပါပြီကုန်တော့ဤကဲလိုက်ဆုပ်လိုက်ပါဦးခိုင်မြဲတဲ့အရာမရှိပါခန္ဓာအနတ္တသုဘောဟကေသံဃာရောရှင်မြတ်တိယောယောဂီတဂရကမတိယောညကဩဝါဒပေးထားတယ်သောတာနုခတတုနံပါတ်1နာကတရားကိုနာရမယ်เนาะဉာဏ်ကသူမှတ်ထားရမယ်
ยาวาวยังกับอะไรมาทายาเมตัวโดนนู่ดียาซาดาโลเนี่ยพอเราไปเรียนยังกับมาทามาทาอะคูมาบีเอ็มพับชิดได้แล้วไม่ตัวได้เด็กก็มาอยู่สุดโลกเองบูซูมาบ่เนาะถ้ามาอยู่ในกาเลทไฟโยพงศ์ยี่บาดยาดีฮอดงบาดยามามาดีบุเนาะอีถ้าจะนู่ดียาซาดาโลตัวมาทายาอุจันโตลุญูดีการอเรดูอาเรนาการอเตียนาเรมาจายะลาไม่ยินโนมะมัดเดปุกุริกามิอาเรနိုင်ငံခြားကပုဂ္ဂိုလ်တွေကြတော့ဒီလိုမဟုတ်ဘူးเนาะတရားပဲနာနာစကားပဲပြောပြောသူတို့ကစာအုပ်လေးတွေကိုးစီနေသူတို့ကအဲသူတို့ကြိုက်တဲ့ဟာလေးဆိုရင်ねမှတ်ထားတာပဲအခုဒီကနေ့တဲ့ဘုန်းကြီးဟောတဲ့တရားကဒါဦးစင်းနေအတွက်သင်တန်းလည်းဟုတ်တယ်နောက်ကဒဂရဂမရီအတွက်ဗုဒ္ဓဘာသာရဲ့တကယ်အခြေခံလည်းဟုတ်တယ်เนาะဒါကြောင့်အများကြီးမပြောပါဘူးဉာဏ်ဉာဏ်လေးမပြောပါဘူးအေးကြည်တာကဘာတော့နာကတရားနာပြီးမှတ်မိဖို့ရံမဲ့တဲ့အဓိကထားပါတယ်နောက်နံပါတ်2အချက်တဲ့ဝဆတာပရိစိတ်တနှုတ်နဲ့လည်းပဲတဲ့ရုပ်ဆိုပါတဲ့ညဆောဖရာကရာသင်ရာလိုက်တဲ့စာဆိုရင်ရအောင်ကိုချက်ရရအောင်ချက်ပြီးရင်လည်းပဲတဲ့ရွတ်နေရတယ်ခုဥစဉ်တွေကိုတဲ့ဒါဒါလေးတွေလင်္ကာလေးတွေရေးပေးတယ်ဘာဖြစ်စီခြင်းလို့တော့ရာစီခြင်းလို့เนาะသို့တော်စာအုပ်ထည့်ပြစ်ထားတော့ဖြစ်ပါမလားဘာလုပ်ရမလဲရအောင်ချက်ရမယ်မှန်ရဲ့လားရအောင်ချက်ရမယ်ဟာဒီကနေ့ဒီမိုကရေစီနဲ့စာကျက်စရာမလိုဘူးစာကျက်စရာမလိုဘူး ਨੇ တကယ်တော့စာဆိုတာကဘာတော့ရာသင်တဲ့ဟာရအောင်ကိုချက်ထားရမယ်ဒါဖျားနီးပဲเนาะဒီမိုကရေစီနီးတို့ဘာနီးတို့ဆိုတာတွေကဖျားလောက်ပဲအသိဉာဏ်ရှိမလဲဒါကြောင့်ရာသင်ရတိုက်တဲ့စာကိုရအောင်ချက်ထားပါနောက်နံပါတ်3 ਨੇကဲရွတ်နေယုံနဲ့ပြီးလားမပြီးသေးဘူးเนาะမြတ်စွာဘုရားကရွတ်နေယုံနဲ့ပြီးလားမပြီးသေးဘူးနောက်ဆုံးမူလနှစ်ဖြာသစ္စာနှစ်ခု၄ခုအလွာဒီလောက်ကတော့ခလီလေးပဲသင်ပြီးရင်သူတို့ရတယ်ခလီလေးပဲတဲ့အဲ့ဒါရရင်ဘုန်းကြီးရှိရွတ်ရဲတယ်နောက်ဆုံးခလီမပြောနဲ့စကားတတ်တဲ့တာလီကတို့ကျေတူရွတ်တော်မှာပဲမူလနှစ်ဖြာကိုသင်ပြီးနေရင်သူတို့ရနေမှာပဲမှန်ရလားတိုးတော်တဲ့ဒီတရိษံဒီနဲ့ဒီခလေးပစ္စည်းကွေလေးတွေမှာဘာမရနိုင်ဘူးလဲမေးလို့ရှိရင်တွီးတက်စဉ်းစားတက်ဆင်ညက်တတ်တဲ့ညာတော့သူတို့မရနိုင်ဘူးအဲ့တော့ဥစဉ်နေပဲဖြစ်ဖြစ်တက္ကရကမရီပဲဖြစ်ဖြစ်ယာပိသာစာကိုဘာလို့ဟန်ပါတော့တွီးရတယ်နော်တွီးရတယ်ဆင်ခြင်ရတယ်ဘုန်းကြီးလားဘုန်းကြီးများလည်းပဲတဲ့ဥစဉ်တွေကိုပဲတရားဟောဟောတရားဓမ္မတွေကိုပဲတရားဟောဟောဟာကူရတာလေးကိုဒီတိုင်းလှော့ဟောလို့ဘယ်ရမလဲကိုကတွေးရတာတွေးလို့ကိုကသဘောပေါက်တဲ့အခါကျမှသာတရားနာပိဋကကိုကပြန်ပြီးတော့ဟောပြရတာနောက်ဥစဉ်တွေကိုလည်းပဲတတိပေးရအောင်မယ်နော်ဟုတ်လားဒီကနေ့တရားနာပိဋကကိုတဲ့အထင်သေးလို့မရဘူးသူကဘာကြောင့်အထင်သေးလို့မရတာလဲဆိုလို့ရှိဒီယောဂီတွေဒါမိုးကိုရိပ်တာတစ်ခုတည်းထိုင်ရတာမဟုတ်ဘူးဟာဟိုရိပ်တာသွားတရားထိုင်လိုက်ဒီရိပ်တာသွားတရားထိုင်လိုက်အ ਨੇ ဆုံးအဒီနဲ့ကတော့တဲ့သူတို့ဟိုဖုံးကြီးတရားနာလိုက်ဒီဖုံးကြီးတရားနာလိုက်နောက်မျိုးသူမျိုးသားတွေဆိုတာကသူကစာဘိပရိယတ္တိကိုလည်းသူတို့ကလည်းတင်ယူတယ်တဲ့ဖတ်တယ်တဲ့နားလဲတယ်ကိုတဂရကမတွေဆိုလို့ရှိရင်တချို့ဟာတီကားကြောဖြီးထားရတာနဲ့ဝိသုဒ္ဓိမဲ့တက်ထားရတာနဲ့တန်ယုတ်စာမေးဝဲတွေအောင်ထားတာနဲ့အဘိဓမ္မာ၃ဆင့်တင်းညိုကိုပိုင်လုံးတစ်နှစ်ထဲအောင်တဲ့ပုံကိုယ်တွေနဲ့အများကြီးပဲ
เออเด็กตียังฮอร์เดังอารมณ์เสียมีดีกันเลยตียังน่ะบริดาดีกูกว่าเลยลิลิซาซาเนี่ยกว่าฮอบียาเลยพี่อบีปีดาบาเบกว่าลุลุลุไม่ยาวุเนาะกูเดียวกูตัวกันเลยพลูเบตุยตุยตัวเล็กขันนั่งเด็กอับชีสวาสียามะทีโลเรกูเดียวกูพลูเบตุยตุยตัวเล็กขันนั่งมุยาสวากาเลยพยาฮอเนี่ยยี่ยนตัวเล็กขันเลยตัวตุ้ยเสียงติมาลุรอพยาฮอเนี่ยตุ้ยผีตัวบีสุลุชีตัวเยสิเทมาตัวพับเชือกตัวบีเลยตั้งแต่ยาพับเชือกตัวบีเราสู้สู้ตัวบีตัวไม่มียังนาสียามีตัวเยจีเนี่ยมารอสามจีรอถ้าจะมันน่าตานุปิขีดตัวตุ้ยบาร์เจ้าบาลว่ามารอตุ้ยยามเกย์ที่กันนี่ยาเดนยาไรเดเลี้ยงงาสโลชีลีบกบีเกเรงาบกบีเกเรน้าปาลีลีดีบาร์เรอะปีเกดีเรน้าปาลีสโลชียังเลวลีบกบีแต่เจ้าชายไม่เห็นพี่ราบะกูสู้ตัวกันก็รู้ที่เจ้ายังก็รู้ก่อนนะบ่ฮะมาดมีพิมมามหาพิมมาวีบูนาวีบูดอเอ็นยาดาดูดดอวัดดอทารีก็รู้ทารายเออลีบกับอะไรเจียมไหมปนบกเจียมอะไรเนาะเลี้ยงกาอันนี้เนี่ยส่วนยังงาปกปมีงาสารพยาจีเอเลี้ยงงากาทับปกน้าทวีโรยีทาร์เรเลี้ยงงากาลีบกเนาะทวีโรยีทาร์เรเลี้ยงงาลีบกับพายอันนัตตาเยติเบพี่ว่าองพายเยติเบรู้อันนัตตาเยติเบปัทมาเลงาลีฉาไปไล่เดปีโรมาบาโรปาลีลีไปไล่เดมายะล่ะฮีเลงาตะบายปาลีตะบายอ๋อเลงาตะบายปาลีตะบายเลงาตะบายปาลีตะบายแกไอ้ปาลีดอรีกะเบเรมาปาตะเลมีเยบลุผีมะเลยตาราถาธิปติตีกะเนาะตติยะด้วยมาปาเหตุดั่งอภิญเลโลตะคัมมีอนัตตลักขณะตุอภิญหอยอบาองเหตุดั่งอภิญดออนัตตลักขณะตุดั่งอภิญหอถ้าสรุษิยินบดุกะณีปิตะกาละกูโกลามิลามิกูมาบาโรตัตติสิตวาบิถ้ากูอากัมมยุตติโลขอยาเดเนาะอากัมมตารกะโลขอยาเกิดขึ้นอะไรสิ่งเนี่ยตัวบีบีสิ่งเนี่ยสิ่งเนี่ยบีบีสโลชีพาดูเนี่ยปัญญาเนี่ยต้องไปดีไว้ด่าอะไรข้าจะมาอะไรปัญญาเพียงทุ่มทุ่มไปดูตีเด็กยันลียาเลยปัญญาเพียงทุ่มทุ่มไปตีเด็กยันสระกันเลยสระสยามีการพูดถ้าเรื่องตัวเจ้าอาจูคุยจาปิโรตุติดวาเลยโอ้พระเจ้าเสนสุรามาสีบูเนาะลูลูนี่ยินเลยพิจารณาผู้ที่ขันดังอาบาหาอาจารย์จอมพิบอลาเรจูเตียอาจารย์จอมพิบอลาเรจูเตียกาอาลิโอสวาพิบอลายาเรจูเตียเปียวเมสโลชิยินมหาบิมาจีกาเลเบดูอาจารย์เนี่ยดูพิมพ์มาชีพเสร็จท้าวราพยาการเลยเบรดดูอาจารย์เนี่ยดูท้าวราเสร็จโต้ดองยีมีตมุริยาดีการเลยดูอาจารย์เนี่ยดูเลยพิบอลาชายาเลยลูน่าพิมพ์มาด้าดวารีการเลยเด็ดดูอาจารย์เนี่ยดูเลยพิบอลาชายาเลยเอออุเซนดูมีสวาพยาสิงกรมีจีกาตัวทว่าวัดยาโกอามาอัดได้เนี่ยตีดอมบูเลยอามาอัดได้เนี่ยตีดอมบูตะเกิดดูลูน่าจะมาได้ดวารีกูเลยเด็ดดูอะไรอามาได้เมื่อตัวหอบยาระไปถ้าจะเอาเนี่ยที่กบ้าจะติดบังปัญญาเชนีแอนสไตน์นู่นก็พับโยดเลยตัวอะไรกอดมาปูตากูเลยชีสุดเนี่ยพระเจ้าก็ดมาพยายามกูดูการชีวิตเดินอะไรดีกว่ามีจีกู
ตูพาเส้นเนี่ยรู้เลยมาบอกแกบูเลยตูใบเนี่ยรู้เลยมาบอกแกบูเลยทีเสจาวลาอสาสิดีดูกูตูพาเส้นเนี่ยรู้เลยมาบอกแกบูเลยตูใบเนี่ยรู้เลยเด็กมาบอกแกบูเลยทุนี้ดูสว่าเลยลูน่าเบียมาดาดาวารีกูเลยตูพาเส้นเนี่ยเด็กรู้มาบอกแกบูเลยตูใบเนี่ยรู้เลยเด็กมาบอกแกว่าบูเลยอชาโตพยาดีจาระบาโรตูพันเซเนตูไปเนตูพันเซเนตูไปเนตูพันเซเนตูไปเนถ้าเจ้าเดะงาหาเดะเมนูเย่พักเห็นยี่เบ่เมนูเย่เดะจีดูเห็นยี่เบ่เดะฮะจีจันโนอุตส่าห์มีสาวพยาเห็นกรมยาจีก้าพันเซเห็นมโหกูตัวบาอาจารย์จองอจุဖြစ်တယ်ပြောပါပါလေပြောပါအောင်ပါပါလေအကြောင်းကြောင့်အจุဖြစ်တယ်ဆိုကြပါစို့တဲ့ကေထာဝရဖယားသူဖန်ဆင်းသူကဖန်ဆင်းလို့တတ္တဝါတွေဖြစ်ရတယ်ဆိုတော့ထာဝရဖယားဟာဘသူမှမဖြစ်နိုင်တော့ဘူးမှန်ရဲ့လားဘသူမှမဖြစ်နိုင်တော့ဘူးသူကသူတဆူတည်းပဲဖြစ်မယ်ဥစ္စလုံးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကြတော့သူဖန်ဆင်းလို့ဖြစ်တာမဟုတ်ဘူးအားလုံးဟာအကြောင်းနဲ့အကျိုးပဲမင်းတို့ဖျားဖြစ်ချင်တာလားဟောမင်းတို့ငါလို့ဖျားဖြစ်ချင်တာလားလေးအသင်ချေနဲ့ကပါတသိပါရမီဖြစ်မင်းတို့ဖျားဖြစ်မယ်အဲ့တော့လေးအသင်ချေနဲ့ကပါတသိပါရမီဖြစ်တာကဘာတော့အကြောင်းတရားပဲဖျားဖြစ်တာကအကျိုးတရားပဲငါလိုဖျားဖြစ်ခြင်းရင်ငါလိုသာပါရမီဖြစ်အရိမတေယမြတ်စွာဘုရားကဲ့သို့ဖျားဖြစ်ခြင်းနဲ့ဆိုလို့ရှိ16အသင်ချင်းနဲ့ကပါတသိပါရမီဖြစ်ဟောသူလိုခြင်းရင်သူလိုဖြစ်မယ်ငါလိုခြင်းရင်ငါလိုဖြစ်မယ်ဒါဟာဘာတော့ဗုဒ္ဓဘာသာဗုဒ္ဓတရားသဘောပါရဲ့လားဤဒါကြောင့်ဒီကနေ့အနတ္တရဲ့သဘောကိုဦးစင်းနေရောဒကရကမတွေရောတယ်နားနဲ့လည်းပဲနားပါเนาะညံနေလည်းပဲမှတ်ထားပါရေတဲ့နာရီတွေကိုရေးကြက်တဲ့နာရီတွေကိုကြက်တွေးပါနောက်ဆုံးတော့အကြောင်းအကြောင်းအကျိုးဖြစ်တယ်လို့တဖြည်းဖြည်းနဲ့သိလာလိမ့်မယ်အဲ့ဒီကနေမှတဆင့်အကြောင်းအကြောင်းဖြစ်တယ်အကျိုးတရားမှန်သမျှဟာဖြစ်ပြေအနိစ္စတွေပဲသိသွားလိမ့်မယ်သဘောပါရဲ့လားခေနှစ်ဖြင်ကကြမှာပရိစ္ဆသမုပ္ပတရားကိုဆက်လက်ပြီးတော့နာကြရအောင်တာရုခေါ်တော်ကြစုတဲ့